အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC Computer Online Training ရမိကျေးဇူးပါတယ်ကျွန်တော်ဒီကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ရဲ့ computer တွေမှာအများအဖြင့်ကျွန်တော်တို့အသုံးပြုတယ်ပေါ့နော်အဓိကအသုံးပြုနေတဲ့ကျွန်တော်တို့ Word Excel PowerPoint ဆိုတဲ့ကျွန်တော်ဒီ software သုံးခုကိုကျွန်တော်ဒီ Windows key ပေါ့နော် run box ကပြီးတော့တစ်ဆင့်ကျွန်တော်တို့ဖွင့်လို့ရတယ်အနည်းကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်Okay အဲဒီကကြတော့ကျွန်တော်ဒီနေရာမှာ window key နဲ့ R နဲ့ကိုခေါ်လိုက်ပါတော့ run box ကိုခေါ်မယ်ဆို window key နဲ့ R နဲ့ကိုနေပြီးတဲ့အခါကျရင်ဒီနေရာမှာကျွန်တော်တို့ Excel ကိုစာပြီးတော့ဖွင့်တော့မယ်ဆိုရင်သူကတော့ကျွန်တော်တို့ချားမလို့တော့ရိုးရိုးရှင်းရှင်းလေးပဲကျွန်တော် Excel ဆိုရိုက်လိုက်ရုံပဲပေါ့နော် EXE ရဲ့ Excel လို့ရိုက်ပြီးကျွန်တော်တို့အဲ့ဒါခေါက်လိုက်ဒါဆိုရင်ကျွန်တော်တို့ကဒါ Excel ဖိုင်ဖွင့်လာမှာဖြစ်ပါတယ်အဲ့ဒါကြတော့ကျွန်တော်တို့က Excel ဖွင့်တယ်နောက်တစ်ခုကကြတော့ကျွန်တော်တို့က Microsoft Word ကိုဖွင့်တာဖြစ်ပါတယ်အဲ့တော့ Microsoft Word ကိုဖွင့်မယ်ဆိုရင်ကျွန်တော်တို့ window key နဲ့ R နဲ့ကိုတွန်းနေပါပြီးရင်ဒီနေရာမှာရိုက်ကမဲ့စာကြတော့ကျွန်တော်တို့က win ပေါ့နော် WIN WORD win word ဆိုရိုက်ပြရမှာဖြစ်ပါတယ်အဲ့လိုရိုက်ပြီးကျွန်တော်တို့အဲ့ဒါခေါက်လိုက်ပါနော်ဒါဆိုရင်တော့ကျွန်တော်ဒါ Microsoft Word ဖိုင်ဖွင့်လာမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ PowerPoint ဖိုင်ကိုဖွင့်မှာဖြစ်ပါတယ်အဲ့တော့ PowerPoint ဖိုင်ကိုဖွင့်မယ်ဆို window key နဲ့ R နဲ့ကိုနှိပ်မယ်ဒီတခါတော့ကျွန်တော်ရိုက်ကမဲ့စာကြတော့ POWE ရပါတော့ POWE ရ PNT လို့ရိုက်ပြရမှာဖြစ်ပါတယ်Okay အဲ့လိုကျွန်တော်တို့ Power PND လို့ရိုက်ပြီးရင် Enter ခေါက်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ကဒါ PowerPoint ဖိုင်ဖွင့်လာမှာ PowerPoint software ဖွင့်လာမှာပေါ့နော် Okay အဲ့ဒါဆိုရင်အားလုံးပဲစင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ BC Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832111ကိုဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ကြလို့ Viber မိတ်ဆက်နဲ့ဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ်ခင်ဗျာFacebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC Computer Online Training ဆိုတဲ့ page ရမိတစ်ဆင့်ဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ